အားလုံးမင်္ဂလာပါ UK မှာရှိတဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ဒါလက်ရှိမှာတော့ဒါအင်္ဂလန်လူဝင်စင်အသင်းရဲ့နီးပြဂရက်ဆောက်ကေကဒါနေရှင်းလီးရဲ့နောက်ဆုံးပွဲစဉ်တစ်ပွဲဖြစ်တဲ့အီတလီနဲ့ဒါဂျာမနီနဲ့ကစားမဲ့ပွဲစဉ်မတိုင်မီမှာသူရဲ့ကစားမှာ28ရောက်အဆင့်ကိုထုတ်ပြန်ကြေညာခဲ့တယ်ဆိုတော့အင်္ဂလန်လူဝင်စင်အသင်းနီးပြဂရက်ဆောက်ကေကဒါလက်ရှိမှာကမ္ဘာဖ
Aaron Ramsey, you did. I don't see money. Now, but do my papa a chain tangy chain de ma chain tangy before when the matipima. Now, Henderson, ye, Nick Bow, ye, Ramsey, ye, told him a children of Ramsey, ne, the Pogaro, da, to the at the work up, Babu Mian, Barozo, Sauke Guranga to the Bojare, to Yonji, trusted to Amien and to Pede. Kazima, Tran, Alison, Arno Bade, Panchiwa Bade, Conacodi Bade, Eritaya Bade, Dakuhi Bade, Rich Chain Bade. Harry Maguire, Barry, Lucio, Justo, Tamori, Kieran Trippier, Kai Walker. So, tu mera favorite pi de exam de ma di Kai Walker ro Trippier ro di exam de ya tu ye favorite ba. Now Maguire yan pi ni now Maguire ha England Lewis in twat long wa go effective ma pi bu lo tu pyo tha de. Damme Eric Dier pa la raw totally kaung ne ywe che mu lo pyo lo ya de. Damme right back ma ro Reece James ye da Trent ye pi lo ma di Trippier ne di Kai Walker Leo ga sat bi lu a ma phi bi do be be chan ma do da Chilwell ya main mo le da Chilwell ne Lucio da mae Lucio yo di Maguire yo a long wa a yan phit da kwe le ma Jude Bellingham Mason Mount Calvin Phillips Reece di Danglar Rice Jay Ward-Prowse mo le so Phillips ka aku long wa ma gaza do tu anagat ma gaza kwe ya mla so da bo di bo da dai so Rice ne Jude Bellingham phit bu mya bi do Jordan Henderson တို့ဘာလို့လဲဒါနားသွားပြီဆိုတော့မပါတော့ဘူးဆိုတော့ကိုယ့်လေရတော့နည်းနည်းလေးတော့ကြည်ကြည်လေးလေးပဲခေါ်ထားပြီးတော့တိုက်စစ်မှာတာမီ Abraham Jared Bowen ဒါ Phil Foden Jack Grealish Hurricane Bakayo Saka Raheem Sterling နဲ့ Ivan Toney ကတော့ဒီရဒီမှာ performance ကောင်းကောင်းနဲ့ခြေစွမ်းပြလို့ယူတာပေါ့လေ Dominic Calvert-Lewin တို့ Danny Ings တို့လူကစားမကြီးဆန်ဆန်တော့အများကြီးပိုကောင်းတယ်ဘာလို့ဆိုလက်ရှိ England တိုက်စစ်မှုတွေမှာ physical ကောင်းကောင်းနဲ့ကစားနိုင်တာသူပဲရှိတယ်ဂိမ်းလည်းကောင်းတာပဲကိုကိန်းကအိုင်ဗန်ထိုနီလိုကစားမမျိုးထာမီအေဗရာဟန်လိုကစားမမျိုး different type of type ပေါ့လေတကယ်တမ်းပါသွားရင်ကျွန်တော်အမြင်တော့အိုင်ဗန်ထိုနီရဲ့ကိန်းရဲ့တစ်ဖက်ကဒီအိဗရာဟန်ထာမီအေဗရာဟန်၃ယောက်ကဝေါ်ကက်ကိုပါဖို့အသင့်တော်ဆုံးပဲပြီးတော့မှဂျန်နာရီကတော့ဖိုဒန်တို့ဂရီလီရှ်တို့ဒါဆာကာတို့စတာလင်တို့ကတော့တောင်မန်နေနဲ့ပါလေဒါပေမဲ့ဘခါယူဆာကာတို့ပေါ့ပါပြီးအချိန်မှာကျွန်တော်အနာဂတ်မှာဆိုရင်တော့ရက်ရှ်ဖို့တို့ဆန်ချိုတို့လည်း chance တော့ရှိနိုင်တယ်ဒါပေမဲ့လက်ရှိအချိန်ကြီးကတော့ဒါဆန်ချိုကတော့ဒါသူလုံးဝမရွေးပဲနဲ့တစ်ဖက်မှာရက်ရှ်ဖို့က injury ဖြစ်တယ် Jordan Pickford injury ဖြစ်တာပေါ့လေဒါပေမဲ့အခုကျွန်တော်ရွေးတဲ့အထက်မှာဒါ Ivan Toney ဆိုရင်ဒါဒီနေ့ရာသီတုန်းမှာ၅ကိုးသွင်းတာလည်းတော်တော်လေးခြေစွမ်းပြပြီးတော့မဆိုးဘူးလို့ပြောလို့ရတဲ့အချိန်မျိုးရှိပေမဲ့ဒါ Gareth Southgate အနေနဲ့ Nation League မှာအောက်ဆုံးဖြစ်နေတယ်ဆိုတော့တန်းစင်သွားဖို့အတွက်တော့သူ့အနေနဲ့ danger ဖြစ်နေတယ် Germany နဲ့ကန်ရမယ် England နဲ့ကန်ရမယ်ဆိုတော့ဒီနှစ်ပွဲကန်ရမယ်ဒါပေမဲ့လက်ရှိအခြေအနေကတော့ဒါ England ကဒါ England နီးပြ Gareth Southgate ကထုတ်ပေါ်ပြောကြခဲ့တာပေါ့လေဒါသူ့ရဲ့အသိပေါ်ကျွန်တော်အမြင်တော့ဒီသင်းမှာဘယ်သူတွေ first strike ဖြစ်မလဲဆိုရင်တော့ရှင်းပါတယ်ကျွန်တော်တို့လူစင်းကိုပြန်ကြည့်လိုက်တဲ့အခါမှာဂိုသမားကတော့ဖုတ်နဲ့ဒီ Ramsey ကျွန်တော်ထင်တော့ Ramsey ကိုသူရွေးလောက်တယ်ပြီးညာတောင်ဘက်မှာသူရဲ့ trust ဖြစ်တဲ့တဲ့ကဟို Trippier နည်းနည်း injury ဖြစ်တော့ Kai Walker ပဲတော်ပြီးတော့ John Stone နဲ့ဒါဘယ်လိုပြောမလဲဒီအခုလောလောဆယ်မှာ John Stone နဲ့ကျွန်တော်တော့ Maguire ပဲပါမှာပါဒါ channel လူမပါလာဘူးပြီးဘယ်ဘယ်ချမ်းမှာတော့ဒါ Lucio ရောဒီတစ်ဖက်ကဒီ Chilwell နှစ်ယောက်လုံးကလည်းပေါ်ထွက်ခွင့်မရတော့ maybe Trippier တော့ရင်လည်းတော့မှာပေါ့ဒါ Quinn လည်းမှာတော့ Mount နဲ့ဒီ Rice ပဲဖြစ်ပုံများပြီးတော့ Tyson မှာတော့ဒါ Kane ကိုထားပြီးတော့မှ
know, to know rhyme saline, ne food and people matter, maybe saka lepinagi, that leshi pinagi losing molly, that be that the blooming jale, that England lives in the richer populumile, not who are England, and they count on a union in jazz or a pure burro cutty, that sauge losing populumile, co emilio, coma, my way, which much of Jabba, allo jizzy de mare, zero bow, oh yammy.